အားလုံးမင်္ဂလာပါရှင်ခုလိုမျိုးနေရာဒီမှာကိုယ့်ရဲ့တခုစာလေးကိုအေးချမ်းဖို့အတွက်ဒီလိုမျိုးမီနီပန်ကာလေးတွေကိုဟုတ်မီလက်ထရောနစ်မှာရရှိနိုင်ပါလေရှင်ဒီပန်ကာလေးဆိုရင်သူက fancy ကဒီ3ဆင့်ပါမယ်ပေါ့နော် fancy 3ဆင့်ပါတယ်ပြီးလို့ရှိရင်ဒီမှာ led မီလီလေးပါရှိသေးတာဖြစ်တဲ့အတွက်ညဘက်မှာအသုံးပြုမယ်ဆိုလို့ရှိရင်တော်တော်လေးအသုံးတင်ပါမယ်ပြီးရင်နောက်ထပ်တစ်ခုဒါလေးပါဒါလေးဆိုလို့ရှိရင် fancy ကသူက3ဆင့်ပါပါမယ်ဒါလေးကတော့ size ပို့ပြီးတော့ကြီးပါတယ်ပြီးလို့ရှိရင် LED မီလုံးလေးသုံးပြီးလို့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်သူကဒီမှာပေါ့နော်ချက်ချိန်လေးကိုလည်းအားဝင်ပြပေးတယ်အားပြည့်လို့ရှိရင်လည်းဒီမှာမီအောင်ပြပေးမှာဖြစ်ပါတယ်ရှင် Okay ဒါလေးဆိုရင်နောက်ထပ်တစ်ခုပါဒီဟာလေးဆိုလို့ရှိရင် fan speed က3ဆင့်ပါတယ်ပြီးရင်သူကဘယ်ညာလေးတောင်လှည့်ပြီးအောင်မှာဖြစ်ပါတယ် LED မီလေးကဒီဒီလိုမျိုးပေါ့နော် light အဝါရောင်လေးနဲ့အသုံးပြုနိုင်မှာဖြစ်ပါတယ်ပြီးရင်ဒါလေးမှာပိုကောင်းတာလေးတခုရှိသေးတယ်အဲ့ဒါလေးကတော့သူ့ရဲ့အောက်ဘက်မှာဘက်ထရီကဒီအရှင်ပေါ့နော်ဘက်ထရီအရှင်ဖြစ်တဲ့အတွက်အကယ်၍ထုတ်လဲဖို့လိုအပ်တယ်ဆိုလို့ရှိရင်မိမိဘာသာပဲထုတ်လဲလို့ရမှာဖြစ်ပါလိမ့်ရှင်ဒါလေးဆိုရင်ပေါ့ပေါ့ကွာလေးအသုံးပြုနေသေးတဲ့အစီအစဉ်ရဲ့သူ့မှာဆိုရင်ဒီပေါ့မှာခလုတ်လေးနဲ့ဒီမီလုံးပေါ့နော်မီလေးစီတဲ့ခလုတ်လေးပဲပါရှိမှာဖြစ်ပါတယ်ဒါလေးကတော့ LED ရှေ့မှာအလှလေးပေါ့နော်အသုံးပြုနိုင်မှာဖြစ်ပါတယ်ရှင်ပြီးရင်ဒီဘက်တစ်ခုကတော့သူက digital display လေးနဲ့အသုံးပြုနိုင်တဲ့ပို့ပြီးတော့စမတ်ကြတဲ့ design လေးနဲ့အသုံးပြုနိုင်တဲ့ပန်ကားလေးပဲဖြစ်ပါတယ်ဒါလေးဆိုလို့ရှိရင်ဒီမှာ battery percentage နဲ့ပြပေးတယ်ပြီးရင်ဒီမှာ fan speed 3000အသုံးပြုနိုင်မယ်ပြီးရင် LED lighting လေးပါအောင်မှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ Okiwa ဒီဇိုင်းလေးနဲ့ဒီ site နည်းနည်းလေးပုံကြည့်တဲ့ပန်ကားလေးပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှင်တဲ့သူက fan speed 3000ပါရှိမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီဘက်မှာ LED lighting လေးနဲ့အသုံးပြုနိုင်မှာဖြစ်ပါတယ်ရှင်အားပြီးပန်ကားလေးတရားလုံးကဆိုလို့ရှိရင်ဈေးနှုန်းလေးတွေကဒီ1000ခွဲရနေပြီးတော့3000 4000ပတ်စာလေးနဲ့ဝယ်ပြန်ရှိနေမှာဖြစ်ပါတယ်လိုအပ်တဲ့ဝယ်ခြင်းနေဆိုရင်တော့ home electronic ရဲ့ showroom နေမှာနဲ့ home electronic online ကနေဆက်သွယ်ပြီးမှနေမှာပါရှင်